အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်မြို့ယူဖန်ဆောင်နိုင်တဲ့အလားတွေကိုရှင်းဝေအောင်လေးဝတ်စုံလေးနဲ့ထုတ်ပြလိုက်တဲ့မင်းသမီးချော်လေးမေမီကိုကိုရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် ပရိသတ်ကြီးရဲ့မင်းသမီးချော်လေးမေမီကိုကိုကတော့အမတီဖိုမင်းသမီးတလက်ဖြစ်ပြီးကြာရာဇလန်းလွဲတိုင်းမှာအပြည့်ပြည့်ဆုံးတရုတ်ဆောင်နိုင်ပြီးပရိသတ်တွေရဲ့အားပေးမှုကိုရရှိထားတာလည်းဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်မေမီကိုကိုကလူပညာလုပ်တွေကိုဇက်တိုက်လုံနေရပြီးကြောညာတွေနဲ့ဇလန်းလွဲတွေလည်းရိုက်ကူးနေရတာလည်းဖြစ်ပါတယ် ဒီနေ့မှာတော့မိမိကိုကိုကရှေ့ဝေအောင်လေးနဲ့မြို့ယူဖန်ဆောင်နိုင်တဲ့အလားတွေကိုထုတ်ပြလာတဲ့ချစ်စရာပုံလေးတွေကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။